ကြည့်ကြအောင်လို့ငလင်းလှုပ်တာတခါပဲမြင်ဘူးတယ်ဒီတခါပဲမြင်ဘူးတယ်ကြည့်ဦးအာအကောင်းတွေကမူးနေရပါတယ်မထိုင်နေရတယ်မနေကြည့်နေရလားကြည့်ဦးအဲ့လိုဖြစ်ဘူးလား ဖေးပါလေ ကိုပေါက်တဲ့ထုတ်တာမလားနင်းကိုဟိုကနေထုတ်တာလေ အဲ့ဟိုကရေတံမှုတစ်ပို ပို က် က်ပြာလာနေတာလေရေနံမှုထလာတာထုတ်တာ အော် နင်းပြီးဒီဘက်မှာတရားရှိရလို့ပြောရတယ်ဒါမှမဟုတ်ကြားတယ်အဲ့ဒါမျိုးကခုချိန်လို့အပြတ်မှာ ဟုတ်တယ်အဲ့ဟိုရေတံမှုနဲ့ကိုယ်နေဟိုတောင်ကြီး ခုကတော့ပြန်ရှာဆိုရှာမရတော့အဲ့ဒီလေဦးနေပါ